မြန်မာနိုင်ငံမှာဒီကနေ့ကြုံတွေ့နေရတဲ့နိုင်ငံရေးပြဿနာရဲ့အဓိကထွက်ပေါက်ဟာစစ်မှန်တဲ့ Federal စနစ်ကိုအခြေခံတဲ့ Democracy စနစ်ဖော်ဆောင်ရေးဖြစ်တယ်ဆိုတာကိုအားလုံးကတညီတညွတ်ထဲပြောဆိုနေကြပါဗျ။မြန်မာနိုင်ငံမှာအစစ်အမှန်မဟုတ်တဲ့ Federal စနစ်နဲ့အစစ်အမှန်မဟုတ်တဲ့ Democracy စနစ်တွေရှိခဲ့တာမို့ဒီတစ်ကြိမ်မှာတော့တကယ်စစ်မှန်တဲ့ Federal စနစ်နဲ့ Democracy စနစ်တွေလိုအပ်နေပါဗျ။နိုင်ငံရေးအားစုတွေက Federal ကိစ္စကိုကြဲကြဲလောင်လောင်ပြောဆိုဆွေးနွေးနေကြတဲ့အခုလိုအချိန်မှာ Federal နဲ့ပတ်သက်လို့စဉ်းစားဖို့လိုအပ်တဲ့နိုင်ငံရေး theory ပိုင်းဆိုင်ရာတွေကိုအစဖော်ထုတ်ပေးတဲ့အနေနဲ့ပင်လုံသစ္စာအလွန် Federal ရေးရာဆွေးနွေးစရာများဆိုတဲ့ဒီအစီအစဉ်ကိုမဇီမာကနေအပတ်စဉ်တက်ဆက်ပေးနေပါဗျ။ဒီအစီအစဉ်မှာနိုင်ငံရေးသိပ္ပံလေ့လာသူဒေါက်ခင်မမမျိုးနဲ့1988ခုနှစ်ကတည်းကဒီမိုကရေစီအရေးတော်ပုံကြီးမှာပါဝင်ခဲ့ပြီး Federal အရေးဒီမိုကရေစီအရေးနဲ့အမျိုးသမီးရေးကိစ္စရပ်တွေကိုဆောင်ရွက်နေခဲ့တဲ့ဒေါမီစုပွင့်တို့ကအဓိကဆွေးနွေးသွားမှာဖြစ်ပြီး host အနေနဲ့ကျွန်မငင်းပြည့်စုံကပါဝင်တက်ဆက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါဒေါက်ခင်မမမျိုးနဲ့ဒေါမီစုပွင့်မင်္ဂလာပါမင်္ဂရလာှင်ပါโอเคมิงลาวาရှင်ဒီ Federal နိုင်ငံတည်ဆောက်ရေးမှာ Federal လုံခြုံရေးစနစ်ပေါ်ထွန်းရေးရလေအရေးကြီးတဲ့အခမ်းကဏ္ဍတစ်ခုအနေနဲ့ပါဝင်နေလို့ကျွန်မသိထားပါတယ်အဲ့ဒီ Federal လုံခြုံရေးစနစ်တည်ဆောက်ရမှာကြားမရေးရထဲသွင်းပေါင်းဆက်ဆွေးနွေးဆောင်ရွက်ရေးတုံ့ပြန်ဆောင်ရွက်မှုအားကောင်းရေးရလေအရေးကြီးတယ်လို့ကြားဖူးတယ်ပေါ့နော်ဆိုတော့အရင်ကတော့ငါဒီ Federal နိုင်ငံတွေရဲ့နယ်စပ်ရေးရစီမံခန့်ခွဲမှုနဲ့ကြားမရေးရချမ်းသာအကြောင်းကိုဆွေးနွေးပေးခဲ့ကြတယ်ဆိုတော့ဒီတစ်ပတ်မှာတော့ကျွန်မကဒီ Federal နိုင်ငံတွေရဲ့လက်နက်ငယ်စီမံခန့်ခွဲထိန်းချုပ်မှုနဲ့ကြားမရေးရဂျန်ဒါအကြောင်းတွေကိုဆွေးနွေးပေးသွားစီချင်ပါတယ်ရှင့်ဆိုတော့ပထမဆုံးအနေနဲ့ပေါ့နော်ဒေါက်ခင်မမမျိုးကိုကျွန်မမေးချင်တာကဒီအသေးစားနဲ့အပေါ့စားလက်နက်ငယ်ဆိုတာကဘာတွေလဲဘာကြောင့်လက်နက်ငယ်တွေကိုကင်ဆောင်ကြတယ်လဲနောက်ပြီးတော့ပေါ့နိုင်ငံတနိုင်ငံမှာဒီလက်နက်ငယ်တွေပြန့်နှံ့နေလို့ရှိရင်ဘယ်လိုတက်ရောက်မှုရှိနိုင်တယ်လဲပေါ့နော်ဟုတ်ကဲ့ကျွန်မအဲ့ဒါကိုမေးချင်ပါတယ်ရှင့်โอเคပါရှင် small ends နဲ့ light weapons control ပေါ့เนาะဒီလိုအနေထားလုံးဆောင်ဖို့အတွက်ဆိုလို့ရှင်အသေးစားနဲ့အပေါ့စားလက်နက်ငယ်တွေဓာတ်တွေကိုဘာလို့ကင်ဆောင်ကြလဲဆိုတော့အကြောင်းရင်းတွေကအရေးကြီးပါလေအဲဒီ small ends အသေးစားလက်နက်တွေကလူတဦးချင်းစီအလိုက်ကင်ဆွဲပြီးတော့အသုံးပြုထားတဲ့ဘိုးအတွက်ကိုထုတ်လုပ်ထားတဲ့လက်နက်တွေဖြစ်ပါတယ်ဥပမာအားဖြင့်ဆိုလို့ရှင်တော့ pistol တွေခြေမုံရိုက်ရိုင်ဖယ်တွေ automatic rifle တွေစက်တနက်တွေဖြစ်ပါတယ်အသေးစားလက်နက်တွေဆိုတာထဲမှာတနက်တွေမကဘဲနဲ့ကြည်စံတွေ KM မီးကြောက်တွေလည်းပါပါတယ်အပေါ့စားလက်နက်ဆိုလို့ရှင်တော့စက်တနက်တွေနောက်ပြီးတော့တရာမမအောက် mortar တွေ launcher တွေ rocket တွေလေယာဉ်ပစ်တနက်တွေပါဝင်ပါတယ်အသေးစားနဲ့အပေါ့စားလက်နက်ငယ်တွေခိုးယူခံရတဲ့အခါဒီအလွဲသုံးစားပြုလုပ်ခြင်းတပ်တွေကနေတပ်ဆင်ပေးတာလေပฏิပက္ခတစ်ခုကနေတစ်ခုကနေဆက်နွယ်ပြီးတော့ပြန့်နှံ့သွားတာလေလက်နက်ပွဲစားတွေကနေဖြန့်ဖြူးတာလေအိမ်တွင်းလက်လုံတနက်ပြုလုပ်ခြင်းစတာလေကြောင့်အရက်သားပြည်သူများရဲ့လက်ထဲကိုဒီလက်နက်တွေရောက်သွားတတ်ပါတယ်နိုင်ငံရေးစီးပွားရေးလူမှုရေးနောက်တစ်ခါယဉ်ကျေးမှုအကြောင်းတရားတွေကြောင့်လည်းလက်နက်ကင်ဆောင်မှုဆိုတာတွေကဖြစ်ပေါ်လာတတ်ပါတယ်။ဒီနေရာမှာလက်နက်ကင်လိုတဲ့စိတ်ပေါ်ပေါက်လာတဲ့အခြေအနေတွေကတော့တဦးချင်းပဲဖြစ်ဖြစ်အုပ်စုလိုက်ဖြစ်ဖြစ်ခုခံကာကွယ်ဖို့အတွက်လိုအပ်တဲ့အနေအထားတွေနောက်တစ်ခါကျတော့အမေလိုက်ယဉ်ကျေးမှုပေါ့လေ။ဒါမျိုးတွေထွန်းကားတာအချို့နိုင်ငံမှာအမေလိုက်ယဉ်ကျေးမှုတွေကိုလက်နက်တွေနဲ့အဓိကလှုပ်ဆောင်ကြတာတွေရှိရယ်လက်နက်ကင်အားကစားပြုလုပ်တာတွေနောက်လက်နက်တစ်ခုခုရှိလို့ရှိရင်ပါဝါရှိတယ်ဆိုပြီးတော့လူမှုအဆင့်တန်းတစ်ခုအနေနဲ့ရယူလူချင်းဆိုတာတွေနဲ့ကင်ဆောင်ကြပါတယ်အဲ့ဒီမှာဒီလက်နက်တွေကိုအလွယ်တကူရနိုင်တာတွေလက်နက်ဈေးတွေကတက်တာတွေအလွယ်တကူငှားရနိုင်တာခိုးယူနိုင်တာတွေကလည်းလက်နက်ငယ်ကင်ဆောင်မှုတွေကိုဆိုလို့ရှိရင်တိုးမြင့်စေနိုင်တဲ့အနေအထားတွေရှိပါတယ်အဲ့တော့နိုင်ငံတနိုင်ငံတွေမှာအရက်သားတွေကလက်နက်ကင်ဆောင်မှုမြင့်မားရတဲ့အဓိကအကြောင်းရင်းတွေကတော့မှုကင်းတဲ့အကြမ်းဖက်မှုတွေမြင့်မားတဲ့အခါတွေကြောင့်လူရှင်ရင်ကင်ဆောင်ကြပါတယ်။နောက်တစ်ခါလုံခြုံရေးအင်အားတွေအားမကောင်းတဲ့အခါနောက်တစ်ချက်ကလုံခြုံရေးနဲ့တရားစီရင်ရန်ရားတွေအပေါ်မှာလူအများကမယုံကြည်တဲ့အခါဥပမာကျမတို့မြန်မာနိုင်ငံလိုတိုင်းပြည်မျိုးပေါ့နော်။ဟောတကယ်ကိုပြည်သူလူထုကိုကာကွယ်ပေးရမယ်ပြည်သူလူထုအတွက်လုံခြုံရေးကိုလှုပ်ဆောင်ပေးရမယ်လူတွေကပြည်သူလူထုကိုဒီလက်နက်ငယ်တွေနဲ့ကင်ဆောင်ပြီးတော့ပြန်လည်ချိမ့်ချောက်နေတဲ့အခါကိုကိုကိုကာကွယ်ဖို့လိုလာတဲ့အခြေအနေမျိုးတွေထဲမှာလည်းလက်နက်ကင်ဆောင်မှုတွေရှိလာပါတယ်အဲ့ဒီလိုလူခွင့်ရေးချိုးဖောက်မှုတွေရှိတာ
ဆုံးဖြတ်ချက်ချမှတ်တဲ့ဖြစ်စဉ်တွေထဲမှာအရက်သားတွေပါဝင်မှုတွေနေတာနောက်ပြီးတဲ့ခါကျတော့ဩဒါတကယ့်ဒီဟိုကိုယ့်ရဲ့ကိုရေးကိုယ်တာလုံခြုံရေးဝန်ဆောင်မှုတွေအတွက်ဒီတွေကိုထားရှိဖို့အတွက်လိုအပ်လာတဲ့အနေအထားတွေနောက်ပြီးတဲ့ခါကျတော့လုံခြုံမှုနဲ့တရားဥပဒေစိုးမိုးမှုမရှိတဲ့နေရာတွေထဲမှာလုံခြုံရေးလေဟာနေဖြစ်နေတဲ့အနေအထားတွေပြည်တွင်းစစ်ဖြစ်နေတဲ့အနေအထားတွေနိုင်ငံခြားတိုင်းပြည်တွေကနေလက်နက်ပံ့ပိုးမှုတွေရှိနေတဲ့အခြေအနေတွေဒီလိုအခြေအနေတွေထဲမှာလက်နက်ကိုကင်ဆောင်နေရည်ကြေးမှုတွေကဆိုလို့ရှိရင်ထုံကောင်းမှုတွားပြီးတော့ဖြစ်လာတတ်တဲ့အနေအထားဖြစ်ပါတယ်ဒီလိုကင်ဆောင်မှုတွေကြောင့်တော့ဓာတ်ရိုက်ပြည်သူလူထုရဲ့အသက်အန္တရာယ်ဆုံးရှုံးမှုတွေနောက်တစ်ခါကျတော့ရောရက်ရွာလူဖွဲ့စည်းတွင်ထဲမှာတင်းမာမှုတွေဆိုတဲ့အဲတွေ့ဝိုက်ဆုံးရှုံးနေတာမှုတွေအများအပြားလာပြီးတော့တက်ရောက်စီပြီးတဲ့ခါကျတော့ဖွံ့ဖြိုးရေးအုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးကိစ္စများတွေအပေါ်ထဲမှာလည်းတက်ရောက်မှုတွေရှိစေနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဒီတစ်ခါကျွန်မဒေါ်မီစုပွင့်ကိုအလှည့်ပေးချင်ပါတယ်ရှင်။ကျွန်မမေးချင်တာကဒီလုံခြုံရေးခန္ဓာပြုပြင်ပြောင်းလဲရေးအစိတ်အမိုင်းအနေနဲ့ပေါ့နော်။လက်နက်ငယ်ထိန်းချုပ်ရေးအစီအစဉ်တွေလုပ်ဖို့လိုအပ်တယ်လို့ကြားပူပါတယ်။ဆိုတော့ဒီမြန်မာနိုင်ငံကလက်နက်ငယ်ပြန့်နှံ့မှုအခြေအနေနဲ့ပတ်သက်လို့ရှင်းပြပေးစီချင်ပါတယ်ရှင်။ဟုတ်ကဲ့။ဟုတ်ကဲ့မြန်မာနိုင်ငံမှာတော့ဒီ2021ပေါ့နော်2021ဒီဟိုစစ်တပ်အာဏာသိမ်းမှုနောက်ပိုင်းမှာတော့ဒီစစ်အာဏာရှင်စနစ်ကိုတိုက်ပွဲဝင်ဖို့အတွက်လက်နက်ကင်အဖွဲ့အစည်းတွေအများကြီးပေါ့နော်မရေမတွက်နိုင်ပေါ်ပေါက်လာပါတယ်ဆိုတော့ဒီအချိန်နေမှာဒီလုံခြုံရေးကဏ္ဍကလည်းပုံမဆိုးဝါးစွာနဲ့ဟိုပြက်ရွှင်းလာတဲ့အချိန်အနေဖြစ်ပြီးတော့ဒီနောက်ဆက်တွဲအခြားနိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေတွေနဲ့မိမိကိုမိမိခုခံကာကွယ်ဖို့လက်နက်ကင်ဖို့လိုအပ်လာတယ်လို့ဟိုပြည်သူအများစုကဟိုခံယူလာကြတယ်ယုံကြည်လာကြတဲ့သဘောတွေဖြစ်ပါတယ်ဆိုတော့ဒီလက်နက်ငယ်ပြန့်နှံ့မှုအခြေအနေအကြောင်းကိုပြောရမယ်ဆိုရင်တော့ဒီ2021နောက်ပိုင်းလက်နက်ကင်တော်လှန်ရေးအချိန်ဟိုမြင့်လာတဲ့အချိန်မှာပို့ပြီးတော့တိတာထင်ရှားလာတယ်လို့ပြောရမယ်ထင်ပါတယ်ဟိုအရင်ကတော့ကျမတို့နိုင်ငံမှာတော့လက်လုံတနတ်တွေရန်ထောင်းတနတ်တွေတူမီလို့ပေါ့နော်တောကောင်လိုက်ဖို့အတွက်တနတ်တွေကင်ဆောင်ထားတဲ့အလေးအထားတွေဒီတိုင်းရင်းသားဒေသတွေမှာရှိခဲ့တယ်အဲဒီဒါပေမဲ့ဒီလက်နက်ကင်တော်လှန်ရေးကလည်းအနည်း80ကျော်ပေါ့နော်ဟိုတည်ရှိနေတဲ့အမြင့်တွယ်နေတဲ့နိုင်ငံဖြစ်တဲ့အတွက်ဒီတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေကလည်းခိုင်ခိုင်မာမာနဲ့ရှိနေခဲ့ပြီးသားဖြစ်တဲ့အဲ့ဒီလက်နက်ကင်တပ်ဖွဲ့တွေကနေပြန်ပြီးတော့ကွဲထွက်သွားတဲ့ဒီနယ်ခြားဆောင်တပ်တို့လိုတီတူးစစ်တို့လိုတပ်ဖွဲ့တွေကလည်းရှိနေပြန်တယ်ဆိုတော့လက်နက်ကင်လက်နက်ငယ်ပြန့်နှံ့မှုဆိုတာကတိတ်မထူးဆန်းတဲ့အခြေအနေပေါ့နော်ဒီမထူးဆန်းတဲ့အခြေအနေလိုပဲဟိုပြောရမှာဖြစ်ပါတယ်ဒီနောက်ပိုင်းကျတော့ဒီတော်လန်တိုက်ပွဲဝင်နေတဲ့တိုင်းနာဒေသတွေမှာဆိုရင်ဒီစစ်လက်နက်ပေါ်တော့ဆက်ယုံတွေဟိုတီထောင်ထားနိုင်တဲ့အခြေအနေတွေအထိဖြစ်လာတယ်အခုအချိန်မှာတော့ဒီတကြော့ပြန်ပေါ့နော်ပြင်းထန်တဲ့စစ်ရေးတိုက်ပွဲတွေဖြစ်လာတာနဲ့အများဒီလက်နက်ရောင်းဝယ်လုပ်ငန်းတွေလက်နက်မောင်းခိုရောင်းဝယ်တွင်မှုတွေကပုံမှုပြီးတော့တိုးပွားလာတာကိုတွေ့နေရတယ်နေဆက်ဒေတာတွေကနေတဆင့်တရားမဝင်လမ်းကြောင်းတွေနဲ့တင်တွင်းနေကြတယ်လို့ဒီစစ်တပ်ဘက်ကလည်းဒီအရက်သားတွေစစ်မှုထမ်းဟောင်းတွေကိုလက်နက်တပ်ဆင်မှုတွေကိုပြန်လှုပ်ဆောင်လာတယ်ဆိုတော့တိုင်းပြည်ကတော့လုံခြုံရေးဆိုင်ရာချင်းချောက်မှုဆိုရင်အမြင့်ဆုံးအခြေအနေကိုရောက်ရှိနေတယ်လို့ပဲပြောလို့ရမှာဖြစ်ပါတယ်ဆိုတော့အုပ်ချုပ်ရေးတရားစီရင်ရေးအပိုင်းတွေလည်းပျက်စီးကုန်တယ်စစ်ပွဲတွေအပြင်ဒီနေရာတိုင်းမှာမှုခင်းတွေအကြမ်းဖက်မှုတွေများပြားလာတယ်ဒီအခြေအနေမှာပြည်သူတို့ချင်းစီအနေနဲ့လည်းဒီမတရားမှုပေါင်းစုံမလုံခြုံမှုပေါင်းစုံချင်းချောက်မှုပေါင်းစုံနဲ့ရင်ဆိုင်နေရတဲ့အခါမှာတနက်ကန်ဆောင်ထားဖို့လိုအပ်တယ်လို့စဉ်းစားလာကြတာတွေလည်းအရှိနိုင်ပါတယ်ကိုတကူကြီးလုံခြုံရေးမိသားစုလုံခြုံရေးတွေအတွက်စဉ်းစားကြတာရှိသလိုလက်နက်နဲ့အုပ်စုဖွဲ့ပြီးတော့ဒီတော်မီလောင်တော်ကြောင်လက်ခမောင်းခတ်ဆိုသလိုမျိုးရန်ကားလာတာမျိုးတွေကိုလည်းတွေ့နိုင်တယ်ဘယ်အဖွဲ့မှမသိတနက်ပြပြီးဗန်ဝင်စည်းတာတို့ရွှေဆိုင်ဓမြတိုက်တာတို့ပေါ့နော်အိမ်တွေကားတွေကိုဓမြတိုက်တာမျိုးတွေကအစာကျတိလာရတာတွေရှိတယ်တစ်ဖက်မှာလည်းလက်နက်ကင်တိုက်ပွဲဝင်တဲ့အဖွဲ့အစည်းတွေအများကြီးပေါ်ပေါက်လာပြီးတော့ဟိုအရင်ကျမတို့ခက်ကလို့ပေါ့နော်တောခုပြီးတော့တောထဲကနေတိုက်တာမျိုးထက်ဒီစစ်တင်တန်းနေတက်ပြီးတော့မှဒီမြို့ပေါ်ကိုပြန်ပြီးတော့ထိုးပေါက်လာတယ်တိုက်ပွဲဖော်နိုင်ရေးအတွက်လှုပ်ရှားလာကြတယ်ပေါ့နော်နောက်ပြီးတော့ဒီနိုင်ငံရေးအရာပေါ့ဥပဒေအရာဒီတာဝန်ယူမှုတာဝန်ခံမှုအားနည်းတယ်ဒီတရှိုးတလန်ရှင်းလင်းရေးလုပ်ငန်းစဉ်တွေလိုမျိုးပေါ့နော်နောက်နန်း CDN တွေကိုဒီတရင်ပေးဆိုပြီးတော့ဒီမြို့ဝနေရာဒေသအသီးသီးမှာဒီအပြန်အလှန်ဆွတ်ဆွဲ
ထုတ်ကြံတက်ဖြတ်တဲ့ပုံစံမျိုးတွေပေါ့နော်ဒါပြီးခဲ့တဲ့နှစ်တည်းကအများကြီးပဲဖြစ်ပွားခဲ့တာတွေကိုကျမတို့တွေ့နိုင်တယ်တော့တပ်ဖွဲ့ဝင်အချင်းချင်းကြားမှာလက်နက်ပြန့်နှံ့မှုတွေကနေပြီးတော့တဆင့်အရက်သားတွေကြားမှာပြန့်နှံ့မှုတွေကလည်းအများကြီးပဲဆက်ပြီးတော့ဖြစ်ပေါ်နေနိုင်တယ်ပေါ့ဆိုတော့ဒီ2021နောက်ပိုင်းကာလတွေမှာမြန်မာပြည်ထဲမှာလက်နက်ငယ်ပြန့်နှံ့မှုကအရက်သားတွေကြားမှာလက်နက်ကိုင်အဖွဲ့အစည်းတွေကြားမှာအများကြီးပဲကျကျပြန့်ပြန့်ဖြစ်နေတယ်လို့ပြောလို့ရပါတယ်ရှင်ဟုတ်ကဲ့ပါရှင်ဆရာလေဒီဒေါက်ကမမမျိုးမေးချင်တာပေါ့နော်ဒီလက်နက်ငယ်တွေနဲ့ပတ်သက်လို့ထိန်းချုပ်ရေးအစီအစဉ်တွေလုပ်တဲ့အခါဘာတွေထည့်စဉ်းစားဖို့လိုမလဲပေါ့ဒါနဲ့ပတ်သက်ရင်ဘယ်လိုမူတွေနဲ့အစီအစဉ်တွေလိုအပ်တယ်ဆိုတာလေးပြောပြပေးပါအောင်ရှင်ပေါ့โอเคပါရှင်ဒီ small ants နဲ့ light weapons ဟို control ပေါ့လေဒီလိုကိစ္စရမျိုးတွေကိုကင်တွယ်ပြီးဆောင်ရွက်တဲ့အခါတွေမှာငင်းချင်းရေးလုံခြုံရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေအပေါ်တွေမှာဒီလိုမျိုးလက်နက်ငယ်တွေကင်ဆောင်မှုရဲ့ကြီးမားတဲ့တည်ရောက်မှုကိစ္စရတွေကိုထည့်သွင်းစဉ်းစားဖို့လိုပါတယ်။အဲ့တော့လက်နက်ငယ်ကင်ဆောင်မှုနဲ့ပတ်သက်ပြီးရင်အဓိကစဉ်းစားမယ့်အရေးကိစ္စ၄မျိုးရှိပါတယ်။ပထမတစ်ချက်ကခါကြတော့ထိန်းချုပ်ဖို့အတွက် institution ရန်နေရာတွေအကန့်အသတ်ရှိရဆိုတဲ့အနေထားပါ။ထိန်းချုပ်ဖို့လှုပ်ဆောင်တဲ့ရန်နေရာတွေကအားပြောတဲ့အခါဆိုရင်ထိန်းချုပ်မှုပိုင်းတွေထဲမှာအခက်အခဲရှိနိုင်ပါတယ်။နောက်ဒုတိယတစ်ချက်ကထိန်းချုပ်မှုတွေပြုလုပ်တဲ့အခါကင်ဆောင်ခွင့်ရှိသူနဲ့ကင်ဆောင်ခွင့်မရှိတဲ့သူတွေကိုစနစ်တကျမှတ်တမ်းတင်ပြီးတဲ့အခါကျတော့ခွဲခြားသတ်မှတ်ဖို့အတွက်ဒီလိုအပ်ပါတယ်။နောက်တစ်ခုကတော့လက်နက်ကင်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့ဥပဒေနည်းဥပဒေသတ်မှတ်မှုတွေလိုအပ်ပါတယ်။ဒီနည်းဥပဒေအကျိုးသက်ရောက်မှုအားနည်းခြင်းကလည်းအဲတိုင်းပြည်ရဲ့စနစ်ပြင်ပမှာရှိနေတဲ့အက်တရီများစွာနေတဲ့မှာအာဒီအက်တအရန်များပြားတဲ့အခါဒီထဲမှာဆိုရင်ဒီနည်းဥပဒေတွေကသက်ရောက်မှုမရှိနိုင်တဲ့အတွက်ဒါတွေကိုလည်းထည့်သွင်းစဉ်းစားဖို့အတွက်လိုပါတယ်။နောက်တစ်ခါစဒုထအချက်ကတော့အရင်းမြစ်တွေကိုထိန်းချုပ်ဖို့အတွက်ကြိုးပမ်းမှုကနေပေါ်ထွက်လာတဲ့လက်နက်ကင်ပဋိပက္ခများဤနောက်တစ်ခါကျတော့ဒီလက်နက်ငယ်ကင်ဆောင်မှုလက်နက်ကုန်ပူးခြင်းဒီကိစ္စရပ်တွေကဆက်နွယ်နေတတ်ပါတယ်အဲ့တော့သဘာဝတည်ရန်စာတအရင်းမြစ်တွေကိုထုတ်ပြန်သုံးစွဲမှုကနေရရှိတဲ့ဝင်ငွေတွေကလက်နက်ကင်ပဋိပက္ခတွေကိုရှေ့ချစီပြီးတဲ့ခါကျတော့ကိုကြိုးစည်းဝါးအသုံးပြုမှုနဲ့နိုင်ငံရေးထောက်ခံအားပေးမှုတွေအတွက်ဒီကိုလည်းအားပေးနေတတ်တဲ့အနေအထားမျိုးတွေဖြစ်တဲ့အတွက်ဒီအခြေအနေတွေကိုမလွဲမသွေထည့်သွင်းစဉ်းစားရပါတယ်။အဲ့ဒီလိုလှုပ်ဆောင်တဲ့အခါတွေမှာအာဒီလမ်းညွှန်မှုတွေရှိပါတယ်ရှင်။အေးဒီလိုလက်နက်ငယ်ထိန်းချုပ်တဲ့အခါကျရင်အန္တရာယ်ကင်းရှင်းမှုထိန်းချုပ်နိုင်မှုပွင့်လင်းမြင်သာမှုစင့်ပွားအသုံးပြုနိုင်မှုဗမလိုက်မှုနဲ့တည်ယုံဝင်မှုကိစ္စရပ်တွေကိုလမ်းညွှန်မှုအနေနဲ့ထည့်သွင်းစဉ်းစားမှာဖြစ်ပါတယ်။နောက်တစ်ခါဒီလက်နက်ငယ်တွေကိုထိန်းချုပ်တဲ့အခါလေးမှာတော့ထိန်းချုပ်ရေးနည်းလမ်းတွေအနေနဲ့လျှော့ချတဲ့နည်းလမ်း reduction measures တွေကြိုတင်ကာကွယ်ရေးနည်းလမ်း preventative measures တွေပူးပေါင်းညှိနှိုင်းဆောင်ရွက်ရေးနည်းလမ်း coordination measures လှုပ်ရှားဆောင်ရွက်မှုအခြေပြုတဲ့နည်းလမ်း activity based measure နောက်တစ်ခါနေဆက်ဖြတ်ကျော်ထိန်းချုပ်ရေးနည်းလမ်း cross border control measures ဥပဒေနည်းဥပဒေအခြေပြုပြီးတော့ထိန်းချုပ်ရေးနည်းလမ်း legislative နဲ့ regulatory measures ဆိုပြီးတဲ့အခါကျတော့ဒီလိုအစီအစဉ်မျိုးတွေနဲ့ထိန်းချုပ်ရေးနည်းလမ်းတွေကိုအကောင့်ထည့်ဖို့ဆိုပြီးတဲ့အခါကျတော့နိုင်ငံတကာမှာတော့လှုပ်ဆောင်ကြပါတယ်အဲ့ဒီလိုလုပ်တဲ့အခါတွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကတော့လက်နက်ငယ်တွေနဲ့ပတ်သက်ပြီးတော့စစ်တမ်းကောက်ယူလာနောက်တစ်ခါကျတော့ဒီလက်နက်ငယ်များဆိုင်ရာစီမံခန့်ခွဲမှုတည်င်းချက်လက်စနစ်တွေတည်ဆောက်တာလက်နက်တွေကိုစုပုံထားရှိဖို့အတွက်နေရာတွေကိုစီမံခန့်ခွဲတာအရက်သားတွေရဲ့လက်နက်ဒီလက်ထဲမှာလက်နက်ထားသူမှုဆိုင်ရာနှီးဥပဒေများတွေကိုပြဋ္ဌာန်းတာလက်နက်အမျိုးအစားအလိုက်တွေကိုကန့်သတ်ထိန်းချုပ်တာနောက်တစ်ခါလက်နက်ကင်ဆောင်တဲ့သူတွေရဲ့အရေးအသွေးပိုင်းဆိုင်ရာတွေကိုဟိုးဆန်စစ်လစ်လာတာနောက်လက်နက်ကင်ဆောင်တဲ့သူတွေရဲ့ပိုင်ဆိုင်မှုနဲ့အသုံးပြုမှုကိုထိန်းချုပ်တာဆိုပြီးတဲ့ခါကြော်တွေရှိပါတယ်ဒီလိုတွေစုပေါင်းပြီးတဲ့ခါကြော်တွေလှုပ်ဆောင်တဲ့အခါလက်နက်တွေကိုအသုံးပြုပြီးမှုကိုကျူးလွန်ဖို့အတွက်အားထုတ်တာတွေလက်နက်ကုန်ကူးတာတွေလက်နက်တူလောင်မှုတွေဓာတ်တွေကိုလျှော့ချဖို့အတွက်နောက်တစ်ခါမသိလျော်တဲ့သူပေါ့ဥပမာဆိုရင်စိတ်ပိုင်းဆိုင်ရာတစုံတရာအာပေါ့လေဒီလိုမျိုးနေမကောင်းတဲ့သူတွေကဆိုလို့ရှိရင်ဒီလိုမျိုးလက်နက်ကိုကင်ဆောင်တဲ့အခါကြလို့ရှိရင်လေတစ်ခါတရံထဲမှာဒီ open fire ဖြစ်တတ်ပါတယ်ကျမတို့ဒီအနောက်နိုင်ငံတော်တော်များများနေထဲမှာဆိုလို့ရှိရင်လူအများစီကားတဲ့နေရာတွေထဲမှာ
အားတာဒီစိတ်ပိုင်းဆိုင်ရာဒီစိတ်ဝေဒနာခံစားနေရတဲ့သူတွေကလူအများကြီးကိုဒီလက်နက်ငယ်တွေနဲ့ဒါဒီပစ်ခတ်တပ်ဖြတ်ပြီးတဲ့ခါကျတော့အဆုလုပ်အပြုံလိုက်တည်စေတဲ့ကိစ္စရပ်တွေရှိပါတယ်ဒီလိုဟိုဒါဒီကျမရေးအရာမသိလျော်တဲ့သူတွေရဲ့လက်ထဲမှာလက်နက်ကင်ဆောင်ထားခြင်းတွေကိုတာမြင်ပိတ်ပင်ဖို့အနေထားတွေတဦးချင်းစီလိုက်အုပ်စုလိုက်အဖွဲ့လိုက်အဲတရားမဝင်ပိုင်ဆိုင်မှုနဲ့တရားမဝင်လွှဲပြောင်းမှုကိစ္စရပ်တွေကိုမလုံဆောင်ဖို့အတွက်တိုက်ဖြတ်တဲ့ကိစ္စရပ်တွေဒီအနေထားတွေကိုလုံဆောင်ဖို့အတွက်လိုပါတယ်ဒါတွေအားလုံးဟာဆိုလို့ရှိရင်တော့ကျမတို့တော်လှန်ရေးအလွန်ကာလတွေပဋိပက္ခအလွန်ကာလတွေမှာလုံဆောင်ရမယ့်ဒါဒီဒီအားလုပ်ငန်းအစီအစဉ်တွေလက်နက်ခဲယမ်းမှတ်ပုံတင်ခြင်းလိုက်စင်ထုတ်ပေးခြင်းနဲ့တင်စီခြင်းအစီအစဉ်တွေအများပြည်သူကိုလက်နက်နဲ့ပတ်သက်ပြီးတော့အန္တရာယ်တွေကိုဟိုဒါအသိပညာပေးတဲ့အစီအစဉ်တွေနောက်ပြီးတဲ့ခါကျတော့ဟောဒီငြိမ်းချမ်းရေးအပိုင်းခန္ဓာတွေနောက်လုံခြုံရေးခန္ဓာပြုပြင်ပြောင်းလဲရေးတွေအေးလက်နက်မဲ့စုံတည်ဆောက်ရေးကိစ္စတွေပုဂင်းကာကွယ်တာစီတက်ဖြတ်ရေးဆိုတဲ့လုပ်ငန်းစဉ်များအားလုံးနဲ့သွားပြီးတော့ချိတ်ဆက်နေတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်โอเคရှင်ဆိုတော့ဒီလိုလမ်းငယ်တွေနဲ့ပတ်သက်လို့လုံဆောင်တဲ့အခါကျမရေးရပေါ့เนาะ gender war ထည့်သွင်းစဉ်းစားဖို့လိုအပ်ပါသလားရှင်ဒီကျမရေးရတုံ့ပြန်ဆောင်ရွက်မှုရှိတဲ့လမ်းငယ်ထိန်းချုပ်မှုအစီအစဉ်ဆိုတာဘာလဲပေါ့เนาะဒေါမီစုပွင့်ရရှင်းပြပေးပါဦးဟုတ်ကဲ့ဒီခုနကပေါ့နော်ဆင်မတ်ဒုက္ခမမမျိုးပြောရတာလေးဒီကအများကြီးကျေပြန့်ပါတယ်ဟိုဟာကျမတို့နိုင်ငံမှာလဲကျမတို့ဒီဟိုဟာပေါ့နော်တော်လှန်ရေးအလွန်ကာလပေါ့နော်ပြန်လည်တည်ဆောက်ရေးကာလဒီငြိမ်းချမ်းရေးနဲ့ဒီနိုင်ငံရေးအခြေအနေတွေအဆင်ဆင်ပြောင်းလဲတိုးတက်ဖို့လှုပ်ဆောင်ရမယ့်ကာလတစ်ခုရောက်ရင်တော့ဒီအရက်သားပြည်သူတွေကြားမှာဒီလက်နက်ငယ်ကင်ဆောင်မှုတွေကိုထိန်းချုပ်တဲ့အစီအစဉ်ဆိုတာကမလွဲမသွေလှုပ်ဆောင်ရမယ့်ရေးကြီးတဲ့နိုင်ငံရေးလုပ်ငန်းစဉ်တစ်ခုဖြစ်လာမှာဖြစ်ပါတယ်ဆိုတော့ဒီလိုသေးစားအပေါ်စားလက်နက်ကင်ဆောင်သူအများစုကိုကြည့်မယ်ဆိုရင်ဒီအမျိုးသားတွေပေါ့နော်ယောက်ျားတွေပေါ့အများစုဖြစ်တာတွေ့ရမယ်ဘာဖြစ်လို့လဲဆိုတော့ဒီအမျိုးသားအများစုကလက်နက်ကင်ဆောင်ရခြင်းကိုဒီဂုံတိတ်ခါရှိခြင်းတတ်တိရှိခြင်းယောက်ျားဆန်ခြင်းဆိုတော့ဒီပုံစံခွက်တွေထဲမှာကြာရောက်နေတတ်တယ်လို့ဒီယောက်ျားပိတာမှုဆိုတော့အစွဲလန်းတွေပေါ့နော်ငယ်စဉ်ဘဝကသင်ကြားပေးလိုက်ရတဲ့ဒီလိုဟိုယုံကြည်မှုတွေကလည်းသူတို့မှာရှိနေတတ်ကြပါတယ်ဆိုတော့သူတို့ကလက်နက်ကင်ဆောင်ထားရခြင်းဟာဘဝရှင်သန်ရည်တည်ရေးအတွက်လိုအပ်ချက်ကြီးတစ်ရပ်ဖြစ်တယ်လို့လည်းထင်မြင်ယုံကြည်တတ်ကြတယ်ဆိုတော့ဒီကျမတို့လိုနိုင်ငံမှာလက်နက်နဲ့ဖိနှိပ်တဲ့စနစ်ကြီးရှိတဲ့အတွက်လည်းဒီလိုယုံကြည်မှုတွေကကိုပို့ပြီးတော့အားကောင်းစေတယ်ပေါ့နော်ပြီးတော့နိုင်ငံရေးတန်းလူညီများမှုမခံစားရတဲ့ဒီလက်နက်အားကိုးနဲ့အနိုင်ကျင့်တဲ့စစ်ရေးအဓိကထားတဲ့စနစ်တိုင်းတွေရှိတဲ့ကျမတို့လိုနိုင်ငံမှာဒီလက်နက်ငယ်ပြန့်နှံ့မှုဆိုတာကြီးကြီးမားမားရှိနေတယ်ဒါအစမ်းတော့မဟုတ်ဘူးဒီလိုလက်နက်ငယ်ပြန့်နှံ့မှုတွေဟာအမျိုးသမီးတွေရဲ့မလုံခြုံမှုကိုပို့ပြီးတော့တိုးမြင့်ဖြစ်ပွားစေတယ်နေအိမ်တွင်းမှာဖြစ်စေအိမ်ပြင်ပမှာဖြစ်စေပေါ့နော်ဒီလိန်အကြမ်းဖက်မှုတွေမတိမ်မှုချင်းချောက်ကြက်ကင်မှုဒီလူကုန်ကူးမှုလိုပြီးတော့မှလိန်ကျွန်အဖြစ်စိတ်ခိုင်းမှုစတဲ့အမျိုးမျိုးသောအန္တရာယ်တွေနဲ့ပုံမှုပြီးတော့ကြုံတွေ့စေနိုင်တယ်။ဒါကြောင့်မို့လို့အသေးစားနဲ့အပေါ့စားလက်နက်ငယ်များထိန်းချုပ်ခြင်းနဲ့ဒီကြားမရေးရာတုံ့ပြန်မှုရှိတဲ့အစီအစဉ်ဆိုတာကတကယ်လူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာလွမ်းမိုးမှုတွေလူအဖွဲ့အစည်းရဲ့ဒီအခြေအနေပေါ့နော်အချိန်ကာလနဲ့အညီကြားမရေးရာဆိုင်ရာအမြင်တော်သားတွေကိုဒီထည့်သွင်းစဉ်းစားခြင်းကိုပြုလုပ်ဖို့တောင်းဆိုလာကြတာဖြစ်ပါတယ်ဆိုတော့ဒီကြားမရေးရာအခြေပြုပြောင်းလဲဖော်ဆောင်ခြင်းရဲ့အဓိကဆိုလိုချက်ကတော့ဒီကြားမရေးရာတန်းတူညီမျှမှုရှိရဲ့ဟိုမရှိတဲ့အခြေအနေတွေကိုပြုပြင်ပြောင်းလဲဖို့စူးစမ်းတဲ့လုပ်ငန်းစဉ်တွေကိုဖော်ဆောင်ဖို့ဖြစ်ပါတယ်အာဏာခွဲဝေတာထိန်းချုပ်ခြင်းဆုံးဖြတ်ချက်ချမှတ်ခြင်းပေါ့နော်ဒီလိုဟိုလုပ်ငန်းတွေလှုပ်ဆောင်ရမှာတန်းတူညီမျှရေးနဲ့ကြားမရေးရာတန်းတူညီမျှဆက်နွယ်မှုတွေအတွက်အမျိုးသမီးများစွမ်းရည်မြင့်တင်ရေးကိုအထူးအားပေးထောက်ခံတဲ့လုပ်ငန်းစဉ်လို့လည်းပြောလို့ရပါတယ်ဒီလိုလှုပ်ဆောင်ရမှာတူချင်းစီရဲ့အမြင်တဘောထားတွေနဲ့ဒီ institution လှုပ်ထုံးလုပ်နည်းတွေလူမှုစံနှုန်းတွေကိုပြန်လည်သုံးတတ်တာလေမလွဲမသွေထည့်သွင်းလှုပ်ဆောင်ရမှာဖြစ်တဲ့အကျန်းဖက်မှုကိုအားပေးတဲ့ဒီ gender နမ်းစေပေါ့နော်ကြားမဆိုင်ရာစံသတ်မှတ်ချက်တွေကိုလည်းပြုပြင်ပြောင်းလဲရတာဖြစ်တဲ့အတွက်ဒီအမျိုးသမီးကိုစားပြုမှုတွေပေါင်းပတ်သက်မှုတွေကိုအားကောင်းအောင်ဒီလှုပ်ဆောင်ရတဲ့အဆင့်တွေအတွက်ကြောလုံလှုပ်ဆောင်ရတာမျိုးဖြစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်အဲ့တော့ဒီအတော်များဆုံးမဲ့ဆွေးနွေးထားရပေါ့နော် Gender Responsive Small Arms and Light Weapons Control လောက်ခြင်းအပြင်ပေါ့ဟိုဘယ်လိုအကျိုးကျေးဇူးတွေရှိနိုင်မယ်လို့မြင်ပါတယ်လဲဟိုဒီ Federal နိုင်ငံတွေနမူနာပြပြီးတော့ပေါ့နော်ဒေါက်တာမမမျိုးကသုံးသပ်ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့
ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲဒီပထမတစ်ချက်ကတော့ဗောနော်ဒီအကျိုးကျေးဇူးကတော့တော့အမျိုးသမီးတွေရဲ့ငြိမ်းချမ်းရေးနဲ့လုံခြုံရေးဖြစ်စဉ်တွေထဲမှာပါဝင်မှုကိုဆိုလို့ရှိရင်မြင့်တက်လာစေပါတယ်အဲအဓိကအနေထားဥစ္စာကတော့ဒီလက်နက်ငယ်များပျံ့နှံ့မှုရဲ့အဲဒီအဓိကသားကောင်တွေဖြစ်ရတာကအမျိုးသမီးများတွေဖြစ်ပါတယ်အဲ့တော့ဒီတကယ်အထူးသဖြင့်ဆိုလို့ရှိရင်တော့တော်လှန်ရေးရဲ့အလွန်ကာလတွေပေါ့လေပဋိပက္ခရဲ့အလွန်ကာလတွေထဲမှာဆိုလို့ရှိရင်ဒီလက်ငယ်ငယ်တွေကိုအသုံးပြုပြီးတော့ဒီလူရတားတွေမှုခင်းကျူးလွန်တာတွေတက်ဖြတ်တာတွေနောက်ပြီးတော့အမျိုးသမီးများတွေအပေါ်တွေထဲမှာဆိုလို့ရှိရင်လိင်ပိုင်းဆိုင်ရာအနိုင်ကျင့်တာတွေပေါ့လေအေးတာဒီစော်ကားနှောက်ယှက်မှုတွေဒီလိုအခြေအနေတွေကိုလက်နက်ငယ်တွေကိုပြပြီးတဲ့ခါကျတော့လက်နက်အားကိုးနဲ့လှုပ်ဆောင်ခံရတဲ့အနေအထားမျိုးတွေဖြစ်တဲ့အတွက်ပေါ့လေအေးဒီလိုကိစ္စရပ်တွေမှာအားကိုအဓိကပုံတော့ဒါဒီဟိုကျမတို့ပြတ်မှတ်ထားခံရတဲ့အမျိုးသမီးများတွေကိုတိုင်းဒီလိုလက်နက်ငယ်ထိန်းချုပ်မှုတွေကိုဟိုပါဝင်ပြီးတဲ့ခါကျတော့ဟောဆောင်ရွက်ခြင်းအားဖြင့်ပေါ့လေဒီဟာဆိုလို့ရှိရင်အမျိုးသမီးများတွေအတွက်ဘီအန်ရဲ့ကင်းရှင်းမှုလူသားလုံခြုံရေးဒီလိုကိစ္စရပ်တွေကိုဟိုအားကောင်းစေနိုင်တယ်ပေါ့နော်နောက်တစ်ချက်ကအားဒီအမျိုးသမီးများတွေရဲ့ဒီအသံတွေပေါ့လေဒါတွေကိုဆိုလို့ရှိရင်ကျမတို့ပုံမှုပြီးတော့ပေါ်ထုတ်နိုင်ပြီးတဲ့ခါကျတော့တော့ကျမတို့ဒီ non violence society ပေါ့လေနေဒါကိုဆိုလို့ရှိရင်ကျမတို့ပုံမှုပြီးတော့အားကောင်းလာအောင်လို့အတွက်အဲဒီပฏิပက္ခတွေကိုဆိုလို့ရှိရင် non violent means တွေနဲ့ဖြည့်ဆင်းနိုင်ဖို့ပฏิပက္ခအလုံးမှာတိုင်းပြည်ပြန်ပြီးတော့တည်ဆောက်တဲ့အခါဒီ community violence တွေမဖြစ်ဖဲနေခါကျတော့နောက်ပြီးတော့တဦးချင်းတွေရဲ့တိုက်ရိုက် violence တွေမဖြစ်ဖဲနေဖြည့်ဆင်းနိုင်ဖို့အတွက်ဒီကိုလေအဲဒါဒီအားလုံးအားထုတ်ပြီးတော့ဝိုင်းဝန်းချုပ်ပတ်နိုင်တာဖြစ်တဲ့အတွက်အဲတကယ်ဒေသတွင်ငြိမ်းချမ်းရေးလူဖွဲ့စည်းငြိမ်းချမ်းရေးဒါတွေကိုလည်းအကျိုးကျေးဇူးရရှိစေနိုင်ပါတယ်။အဲ့တော့အမျိုးသမီးများတွေကဒါဒီငြိမ်းချမ်းရေးနဲ့နောက်ပြီးတော့လူဖွဲ့စည်းလုံခြုံရေးအတွက်ကိုဆိုလို့ရှိရင်ရှေ့တန်းကနေအဓိကပါဝင်ဆောင်ရွက်တဲ့နေရာတွေထဲမှာပါဝင်ကြတာမျိုးဖြစ်တဲ့အတွက်ဒီလိုအမျိုးသမီးတွေရဲ့အသံတွေပေါ့လေဒါတွေကိုဒီလိုထိန်းချုပ်ရေးအစီအစဉ်တွေမှာပါဝင်ပြီးတော့ဆောင်ရွက်စေခြင်းအဖြစ်ခါကြတော့တော့ဒီပုံမူပြီးတဲ့ခါကြတော့ဒါဒီထိရောက်မှုတွေအနေထားတွေအေးရှိစေနိုင်တယ်ဆိုတဲ့အနေထားတွေကိုတော့အကျိုးကျေးဇူးတွေအနေနဲ့အဲမြင်ပါတယ်အဲအဲ့ဒီလိုမျိုးတွေလှူဆောင်လို့အကျိုးကျေးဇူးရတဲ့အတိုင်းပြည်တွေပေါ့နော်ဥပမာဆိုလို့ရှိရင်တော့တောင်အာဖရိကမှာဆိုလို့ရှိရင်ဒါတကယ့်ဒီဟိုဆာမှာဆိုလို့ရှိရင်ပေါ့နော်ဟောအလုံး small ants နဲ့ live weapon ဆိုလို့ရှိရင်ပฏิပက္ခအလွန်ကာလတုန်းကဒီဟိုဆာပေါ့နော်ဟောဒီတန်ပေါင်း2000နဲ့100အထိဤဒါဒီဟိုစာပေါ့လေဒီရှိခဲ့တယ်ဆိုတဲ့အနေအထားမျိုးအထိပြောခဲ့ကြတာရှိပါတယ်အဲ့ဒီအထဲမှာမှာပေါ့နော်ဒါဒီဟိုစာဆိုရင် AK-47 ဆိုရင်70 million to 100 million အထိပေါ့လေအေးဒါဒီရှိနိုင်ခဲ့တဲ့အနေအထားပုံစံဆိုပြီးတဲ့ခါကျတော့ဒါတွက်ချက်ခဲ့တဲ့အနေအထားမျိုးတွေရှိပါတယ်အဲ့ဒီမှာ National Center for Small and Snake Live Weapons Control ဆိုပြီးတဲ့ခါကျတော့ထရှိပြီးတော့ဟောဆောင်ရွက်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာဆိုလို့ရှိရင်လေအဲဒီတောင်အာဖရိကကတော့စတင်ပြီးတော့ဒီ Federal တိုင်းပြည်အနေနဲ့တိဆောက်ကလေးက Gender Mainstreaming Gender Responsiveness Strategy တွေကိုတခါတည်းကျင့်သုံးတာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာကလေးကပေါ့နော်ဒီ National Center နဲ့ပတ်သက်ပြီးတော့အနေအထားတွေထဲမှာလည်းအမျိုးသမီးများတွေကပါဝင်ပြီးတဲ့ခါကျတော့ဆောင်ရွက်တဲ့အနေအထားပုံစံမျိုးတွေရှိပါတယ်အဲ့ဒီတိုင်းပဲနီပေါ်မှာဆိုလို့ရှိရင်လည်းဒါဒီ Gun Control Policy ဆိုတဲ့အနေအထားမျိုးတွေထားရှိပြီးတဲ့ခါကျတော့ဆောင်ရွက်ခဲ့တဲ့အနေအထားပုံစံလေးတွေကိုတွေ့ရပါတယ်အဲ့ဒါကြောင့်မြန်မာနိုင်ငံရဲ့ဒီကျမတို့ပฏิပက္ခအလွန်တန်းပြီးတည်ဆောက်ရေးကာလတွေပေါ့လေတကယ့် Federal အတွက်အသွင်ကူးပြောင်းတဲ့ကာလတွေထဲမှာကတော့ Small and Snake Live Weapons Control ကမလွဲမသွေအေးလုပ်တင်တဲ့အထဲမှာပါဝင်နေတဲ့အခြေအနေရှိပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်။ဒါကျွန်မနောက်ဆုံးမေးခွန်းကိုကျွန်မမေးစုပွဲမေးပြီးတော့ပေါ့နော်။ဒီနေ့ဆွေးနွေးပွဲကိုအဆုံးသတ်ချင်ပါတယ်ရှင်။ဆိုတော့နောက်ဆုံးအနေနဲ့ကျွန်မမေးချင်တာကမြန်မာနိုင်ငံမှာ Federal Democracy စနစ်အကောင့်ထဲပေါ်ဆောင်တဲ့အခါပေါ့နော်။ကျောင်းမရေးရအမြင်သဘောထားတွေပေါင်းဆက်ပါဝင်တဲ့ဒီလက်နက်ငယ်ထိန်းချုပ်ရေးအစီအစဉ်တွေအတွက်ဆိုလို့ရှင်ဘယ်လိုမျိုးလှုပ်ဆောင်တဲ့နေထင်ပါလဲပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့အကြံပြုဆွေးနွေးပေးစေချင်ပါတယ်ရှင်။ဟုတ်ကဲ့။ဟုတ်ကဲ့ဒီရိုးရိုးလေးစပြီးစဉ်းစားရင်တော့ကျမတို့ဒီအမျိုးသမီးအဖွဲ့အစည်းတွေကိုဒီအသေးစားနဲ့အပေါ့စားလက်နက်ငယ်ထိန်းချုပ်ရေးအစီအစဉ်တွေအကြောင်းကိုမဖြစ်မနေသိရှိနားလည်ထားအောင်လှုပ်ဆောင်ဖို့ပေါ့နော်ဒါကတော့အခြေခံကြပါမယ်
နောက်ပြည်သူလူထုကဒီအသေးစားနဲ့အပေါ်စားလဲနှငယ်ထိန်းချုပ်ရေးအသိပညာတွေရှိဖို့လိုပါတယ်။ဒီပြိုင်နက်ထဲမှာဒီအမျိုးသမီးတွေရဲ့ဘဝအခြေအနေပေါ်ဒီလက်နက်ငယ်များရဲ့တက်ရောက်မှုအခြေအနေတွေကိုလည်းနားလည်သိရှိစေဖို့ပြီးတော့တရားဥပဒေစိုးမိုးမှုကိုစိုးမိုးမှုတွေအားကောင်းစေဖို့ပြီးတော့ကိုယ်စားပြုအရေးဆိုတဲ့နည်းလမ်းတွေနဲ့ဒီဥပဒေကြမ်းရေးဆွဲတာတွေဒီအချက်တွေအတွက်ဒီပါလီမန်အမတ်တွေလွတ်တော်အမတ်တွေရဲ့စွမ်းရည်မြင့်တင်မှုတွေပေါ့နော်တေချာပေါ်လှုပ်ဆောင်ရမှာဖြစ်ပါတယ်ဒီလက်နက်ငယ်ထိန်းချုပ်ရေးနဲ့အကြမ်းဖက်မှုကာကွယ်တားဆီးရေးဥပဒေတွေရေးဆွဲပြဋ္ဌာန်းရပါမယ်ဂျာမန်ရေးရာတုံ့ပြန်နိုင်စွမ်းရှိတဲ့လုံခြုံရေး institution တွေကိုတည်ဆောက်ရပါမယ်တော့လက်နက်မောင်းခိုတင်တွဲမှုတွေကိုတင်းတင်းကြပ်ကြပ်ထိန်းချုပ်ရပါမယ်ကျမတို့ဒီကမ္ဘာကလတ်တမတ်ကလုံခြုံရေးကောင်စီဆုံးဖြတ်ချက်ဟို3.5မှာဆိုရင်လေဒီငြိမ်းချမ်းရေးဖြစ်စဉ်တွေမှာလက်နက်ငယ်ထိန်းချုပ်မှုနဲ့ပတ်သက်ပြီးတော့3.5ကိုအသုံးပြုပြီးတော့ဒီပညာပေးတင်ပြနိုင်ဖို့ပြောဆိုထားတာရှိတယ်။ဒီစစ်ပွဲပဋိပက္ခတွေမှာအရက်သားတွေကိုကာကွယ်ပေးဖို့လို့ဆိုတဲ့နေရာမှာအထူးသဖြင့်အမျိုးသမီးနဲ့ကလေးငယ်တွေကိုကာကွယ်စောင့်ရှောက်ဖို့လိုအပ်တဲ့အကြောင်းကို3.5ကအထူးအလေးပေးပြီးတော့ပေါ်ပြတယ်။ဒီကဘာတလောစစ်ပဏိပက္ခဖြစ်ပွားတဲ့နေရာတွေမှာလက်နက်ငယ်နဲ့ဒီအပေါ့စားစစ်လက်နက်တွေကိုအလွယ်သုံးစားလို့မှုအလွယ်တကူသုံးစွဲမှုတွေကလက်နက်ကင်တိုက်ပွဲတွေမှာအရသာသေဆုံးမှုထိခိုက်မှုအဓမ္မမှုကျူးလွန်မှုတွေပြီးတော့လိင်ကြမ်းဖက်မှုအတင်းအကျပ်နေရာရွှေ့ပြောင်းမှုစတာတွေနဲ့ဟိုတိုက်ရိုက်ပတ်တက်နေတာကိုတွေ့ရှိခဲ့ကြတာဖြစ်တဲ့ဒါကြောင့်မလို့လက်နက်ကင်တိုက်ပွဲနဲ့တိုက်ပွဲအလွန်ကာလတွေမှာဒီအကြမ်းဖက်ဘူးကြောင့်ဖြစ်လာတဲ့ထိခိုက်မှုတွေကိုရှော့ချဖို့နီလန်းတွေကတော့ဒီလက်နဲ့ရောင်းဝယ်မှုကိုတားဆီးပိတ်ဆို့ရေးလက်နဲ့ငယ်နဲ့အပေါ့စားစစ်လက်နဲ့တရားဝင်ပိုင်ဆိုင်သူတွေကိုအသိပညာသင်တန်းတွေပေးဖို့ပြီးတော့လက်နဲ့ပိုင်ဆိုင်မှုဥပဒေကိုတင်းတင်းကြပ်ကြပ်ချမှတ်ဖို့ပေါ့နော်လက်နဲ့ရှော့ချရေးလှူရှားမှုပေါ်ဆောင်ရေးတွေဟိုကြဲကြဲပြန့်ပြန့်လှုပ်ဖို့ပေါ့နော်ဒါတွေကိုမလွဲမသွေလှူဆောင်ရမှာဖြစ်ပါတယ်လို့ဒီပြိုင်နက်ထဲဒီတစ်သုံးနှစ်ငါးဟာဒေသခံအမျိုးသမီးတွေရဲ့ငြိမ်းချမ်းရေးစတင်အကောင့်ထယ်ဖော်မှုကိုအားပေးဖို့တိုက်တွန်းထားပြီးတော့စစ်ဘေးစစ်ဒဏ်တင်ခဲ့တဲ့နေရာဒေသတွေတွေကနေပြီးတော့လက်နက်ဖြတ်သန်းရေးလုပ်ငန်းငယ်တွေကိုလည်းဒီခေါင်းစဉ်အောက်မှာထည့်တွင်းထားတာကိုတွေ့ကြည့်ချင်အားဖြင့်ကျွန်တော်တို့ဒီလက်နက်ငယ်ထိန်းချုပ်ရေးနဲ့အမျိုးသမီးတွေရဲ့လုံခြုံရေးတွေဟာတိုက်ရိုက်ပေါ့နော်အများကြီးဆက်ဆက်မှုရှိနေတယ်ဆိုတာကိုကျွန်တော်တို့အားလုံးတင်နာလေထားရမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆိုတော့အခုလိုမျိုးအချိန်ပေးပြီးတော့ဆွေးနွေးပေးပြီးကြရတဲ့ဒေါမီစုပွင့်ကိုတော့ဒေါက်တာမောင်မျိုးကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်